မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရည်သူခွန်ရေးသားထားတဲ့မောင်ရေခဲနဲ့ဝပိတ်တာဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရည်သူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနာဆင်ပေးကြပါအောင်ရှင်ထင်ပေါ်လဲတညုကိုခွေယူတိုက်ကုသကတင်ခဲ့ပြီးတဲ့နောက်မှာဆရာဖြစ်သူရေခဲရှိတဲ့ရွာထိပ်စစ်တွေကိုပြန်လာခဲ့တယ်။ဆရာဖြစ်သူတရားထိုင်နေလို့ဘေးမသာဖျားဝှက်ပြုတ်ပြီးဆရာဖြစ်သူတရားထိုင်ဖြုံမဲ့ခြင်းကိုတာထိုင်ဆောင်တယ်။အတန်ကြာတော့ဘလို့လဲထင်ပေါ့အတွက်ကြောင့်သူကရခဲ့ရလား။ငါတပည့်ကောင်းကောင်းလုံနိုင်မယ်လို့ဆရာယုံကြည်တယ်။ရေခဲရဆိုတော့ထင်ပေါ့ဆရာဖြစ်သူကိုရိုသေစွာကတော့ပြီဟုတ်ကဲ့ဆရာအတွေ့အကြုံလဲရပါတယ်တတေရှာရှာကုသပေးခဲ့ပါတယ်အေးကောင်းလေစွာကောင်းလေစွာငါတို့ရွာတရွာကိုခေးဆက်ရလိုက်မယ်အဲ့ဒီရွာမှာမချွတ်မလွတ်ဖြစ်နေတဲ့ဖွားပိတ်တာမကြီးကိုကုညီဆုံးမရလိုက်မယ်ဘာလို့လဲဆရာအဲ့ဒီဖွားပိတ်တာကြီးကလူတွေကိုဒုက္ခပေးနေလို့လားဒီလိုထင်ပေါ်ရဲ့အဒီဝပိတ္တကြီးဟာလူဘဝမှာအကုသိုလ်ကြီးမားခဲ့လို့ဝပိတ္တဘဝကိုရောက်နေတာသူအကူညီတောင်းချင်တယ်ဒါကိုတို့အကူညီပြီးတော့ဖြည့်ရှင်းပေးရလိမ့်မယ်သူ့မှာလူဘဝကကုသိုလ်ကံလေးတွေရှိနေသေးတယ်ကျွန်တော်နားလဲပါပြီဆရာဒါဆိုရင်အဒီရွာကိုတွားကြဆိုလေအဒီရွာကိုရောက်ဖို့ဘယ်လောက်ကြာမှာလဲဆရာဒီညနေလောက်ရောက်မယ်ညကြမှာအလုတ်ဆလုတ်ကြတာပေါ့အခုတော့အဲ့ဒီရွာကိုရောက်ဖို့လိုတယ်ဒီလိုပြောပြီးမောင်ရေခဲကချစ်ကနေဆက်သွားတယ်ထင်ပေါ်လဲပဲဆရာဖြစ်သူနောက်ကိုလိုက်ခဲ့ပြီးတော့ဆရာအဲ့ဒီဝပိတ္တကြီးချောင်းကိုပြောပြပါလားကျွန်တော်သိချင်တယ်မင်းသိရှင်လဲငါပြောပြမယ်ဒီလိုကွာချောင်းဦးရွာမှာမန္တလေးတိုင်းဒေသကြီးမှာတည်ရှိပြီးမြို့နဲ့လှမ်းဝေးလာတယ်။ရွာနီ60မှာရွာငယ်များဖြစ်တရားဝါပြောတယ်။ထို့ရွာမှာဒေါ်တင်ဝိုင်းဆိုရင်လည်းမသိသူမရှိဘူး။အကျော်ဆုံးတွေရမယ်။အကျော်ဆုံးတွေရမယ်။ဟောဒီမှာအကျော်ဆုံးတွေစားကြပါအောင်လား။အကျော်ပန်းကိုရှက်တောင်ပြေရှင်မလန်အောင်လှန့်ရင်နှောင်းမအော်ပြီးတော့ဘွားကိုဖျက်တမ်းနေရသူ။သားသမီးများလည်းအလောက်ကိုက်ဆိုလို့မမရရမရှိဘူးမိခင်ကသာခြောက်ဖွေကျွေးမွေးရတယ်နေ့စဉ်နေ့တိုင်းအကျော်တဲလေးမှထိုင်ပြီးအကျော်ရောင်းပြီးတော့ယဟန်တန်ခါများကိုအကျော်လှူဒန်းပြီးဖရာတရားကိုလည်းယုံကြည်သက်ဝင်တယ်တနေ့မှတော့အကုသို့ဝင်လာတယ်ဟဲ့တင်ဝိုင်းအကျော်နှစ်ယောက်ပို့ထက်ပေးစမ်းအေးအချင်းရင်လဲမြင်းများထက်တော့ကျုပ်ညီကိုအကြံပေးစရာရှိလို့哦မမရဲ့ကြုတ်ကိုဘာကြံညာကောင်းတွေပေးမလို့တုံးရော့ရော့ဒီမှာအကျော်အချင်းရင်လဲပို့ထက်ပေးထားတယ်ဒီလိုတင်ဝိုင်းရဲ့ညီဒီလိုပဲအကျော်ရောင်းနေတော်မှာလားအခြားလောက်တစ်ခုခုပြတ်မလို့ချင်ဘူးလားအမလေးတော့ကြုတ်မှာဒီကျော်ရောင်းရတာနဲ့စားလို့လောက်နေပါပြီတခြားလဲမမရဲ့ရမလို့တတ်ပါဘူးတော့ဒါဆိုရင်တေချာနားထောင်ဟိုဘက်၃ရွာကျော်ကဝတ်တိုင်ကနေဟုတ်တယ်ယူပြီးညီဆိုင်မှာပြင်တင်ပါလားပတ်စံကိုဆက်ရက်ဆိုင်ထားလို့ရတယ်ဆိုတော့တရက်လောက်ဖြည်းဖြည်းဆက်ပြီးတော့ညီလောက်ကြည့်ပါလားမမြပေးတဲ့ကြံကဘယ်ဆုတ်လို့လဲကြောက်မှဆုတ်ထားတဲ့ငွေနဲ့ကျင်းတော့ရှိတယ်မနှက်ဖြန်ကြရင်တော့ဆန်းလောက်ကြည့်ရအောင်ဒါဆိုရင်မနှက်ဖြန်မနှက်ဆော့ဆော့ကြောက်ကဝတ်တာတော့ယူမှာညီရတော်15ဖိတ်တာပို့ယူလာခဲ့မယ်ဟုတ်ပြီမမရေကျေးဇူးတင်ပါတယ်တော့အကျော်ဖို့လဲပေးမနေနဲ့တော့ညံပူစော်ကားလို့ပဲတက်မလိုက်အေးပါတင်ဝိုင်းရေဒါဆိုရင်လဲငါသွားတော့မယ်ညီလောက်ကင်စင်ပြေပါစေဒီလိုပြောပြီးဒေါ်မြလည်းပြန်သွားတယ်နောက်နေ့မနေ့ရောက်တော့ဒေါ်မြကဝတ်တာတောင်ကိုရွှတ်ပြီးဒေါ်တင်ဝိုင်းဆန့်ကိုရောက်လာတယ်ဟဲ့တင်ဝိုင်းဝတ်တာတောင်6ခုအောင်လေးမောလိုက်တာလာပြီမမရေဖြစ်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 
来妈妈请你先到别的叫啥阿妈屁。给我打了小笔我抓了个不表他比没另个我打不太比他来的。好吧比得的妈叫动手吧。看那站那比得多面嘞变多嘞。他们有多加看家了抓了妈妈的秘密小那边。到了电话我打电话的时候我再打了太比吧哦。好吧嘎咪牛你该有不老婆嘞。特别大白鸡歪。啥子皮来呀我有家了那看那起码呗我打面工作嘞。啊面为嘞面面面面下路到电话进来的第六呢托你家照顾各种小米粥应该变改嘞。阿妹说起变了大把啦。阿妹面哪嘞变路全路板啦。大所以呢一些婆那样了。一些婆婆打他阿妹打我表示也是的表示也是的说他他看着也是的。表里阿妹把嘞就老婆妹把开幕嘞。第六年我大爷第年阿妹后怕东亚做个我大家呢我大手臂叫那阿妹我嘞喵喵喵喵喵喵他叫闹年我大我大大手臂但那个一些婆我也被妹你来。每天皮肚都电话应该说了大皮肚破的人面难变多了。阿妹个的阿妹的呢这个内在我也被压满了。大伯门的片段要我家门的手锁都有压满了。后边阿妹也后边别。每天皮肚背着不上个右边而一边着阴谋卡内心多了。老内们来叫我们养着不我打过呗都没有太大小的。你现在太多太多养茶了他的温度没打算把心皮拉的。他们老多确定过地内昂心面被难的。多用等用心皮目过阿姆下呗别让苗姑我打的心皮不严他的温我带好呢。你拿我苗姑过来没有比着我打的毛里皮打开没得养茶的。就在不二龙家培养的养面皮阿路阿丹没变开的托电话吗？我打杨格的阿妈阿路丹来没露皮布，切看呀，在手印里对吗？皮阿丹呀等家呀嘞，不过印地钱嘛了，我阿丹面的打孙娘不来再开的。托电话呀，说来吗？因为这几的苦未必了，那他印几个，看看那那少的，不算收入，他这样的也没希望强大嘞。我们也没被苗宝提变来不上比着小杨来的细胞一下高猛来的。等你妈的到电话里要一边啪啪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 那今朝我一等，我觉得明年孙娘你当个一批。昨天晚嘞，早乱的照片，白大路白来也没地片的什么，而且妈那边的图片出看你也得多嘛。昨天晚，照顾给吧哦，照顾瑞哥打开路，我也叫你打吧，照顾给呗吧。你呀，破的嘛啦，我爱嘛我打的破的好不啦。好的多电话就我瑞口打开路我也站那边。就没打算表白吧。就阿姑多瑞小巴多昂姑多高木路比阿米亚镇贝贝巴路表白吧喏。我表来没我第二年不路边也没来年底啦。就没地步我妈拉那边叫的我妈拉那边。破的哟龙说大妈拉到路基妈。那别个大批扫土车辈，真的要嘛都来土车路，挨咱帮二嘞，土司嘛乱说，二嫂阿那把拉到等级嘛。嘿，电话，你哈路伯嘛，都没得过过来么得开边没，得把都来得开呢，大家母，另外也别个小拉开边。土阿卡到电话，得穿么得早冷大米的，怎么不这个？这么便秘着社交表示当班妈的这么可便不必吧。
တော်တယ်ဝိုင်းလဲကြောက်အားလက်အားနဲ့ပြောဆိုပြီးတော့ထိုင်ကိုယူမိတယ်ဒီမှာနင်လူဘွားကအကြော်ရောင်းစင်ကကုသိုလ်ကောင်းမှုတွေရှိနေသေးတယ်ဒါကြောင့်နင်ကိုပြင်ဆင်ခွင့်ပေးတော့အနေနဲ့လူပြည့်ကိုပြန်သွားလို့ရမယ်နင်မှားမြဲတိုင်းမှားနေရင်နင်ရှိမှခံရသူများလို့ပဲခံစားရမယ်နားလဲလားကဲခုလူပြည့်ကိုပြန်တော့ရှမမင်းတီလို့ပြောပြီးတော်တင်ဝိုင်းရဲ့ခနာကိုတစ်ခုလုံးလေပေါ်မှာလွင့်သွားသလိုပေါ့ပါသွားတယ်။လူရလူရမှာတော်တင်ဝိုင်းကိုသိပြီးမှနဲ့တုတ်တန့်ကိုပို့ပြီးတော့တရားနာနေပြီ။ရုတ်တရက်တော်တင်ဝိုင်းမှာရေးစားတယ်။ရေတိုက်ပေးကြပါ။ရေးပေးကြပါ။ဟဲ့တော်တင်ဝိုင်းကြီးတော်တင်ဝိုင်းကြီးဖုတ်ဝင်နေပြီ။လောက်ကြပါအောင်။တော်တင်ဝိုင်းကိုဖုတ်ဝင်တယ်မှနဲ့အိမ်ပေါ်ကနေဆင်းပြဲသူအပြင်အော်သူကအော်ဖြစ်နေတယ်။ရွာဦးစရတော်မတိတ်ကြစံအာလုံးတိတ်ဒကာမကြီးကိုရစ်ခတ်ပေးလိုက်ကြအမြန်ဖလားနဲ့ပေတော့တော်တင်ဝိုင်းလေးရှိကိုအငမ်းမရတောက်ချတယ်အရှင်ဖရာတပေးတော့ငရဲပြည့်ကိုရောက်သွားခဲ့တယ်တပေးတော့စီမဝတ်သက်တဲ့ဖိုးတေငရဲကျနေတယ်တပေးတော့မကူကုသိုလ်ကောင်းမှုတွေရှိနေသေးလို့လူပြည့်ကိုပြန်လာပြီးအပြစ်တွေကိုဆေးကြောဖို့ပြန်လှုပ်ခဲ့တာပါဖို့တရားငရဲကြနေပါတယ်ဖေရသူအတွက်ကုသိုလ်ကောင်းမှုလုပ်ပေးကြပါတဲ့ဆက်သဖြင့်ကြုံတွေ့ခဲ့တဲ့ရှားတွေကိုပြောပြတော့ဆရာတော်မသေချာစွာနားထောင်ပြီးတော့အေးငရဲပြည့်ကပြန်လာတဲ့တရားပြန်ဆိုတာတို့ဖေရလက်ထက်မှာကရေယာရှိခဲ့တာပဲနောက်ဆိုအကုသိုလ်လုပ်ကိုမလုပ်ကြနဲ့တော့ရွာသူရွာသားတွေကြားကြလာကွတင်ပါဖေဟာအေးသာဓုကဲတခါကြီးဖိုးတရဲ့မိသားစုများကလည်းသူ့အတွက်ကောင်းမှုကုသိုလ်လုပ်ပေးကြပါတင်ပါဖေဟာတပည့်တော်မတို့လုပ်ပေးလိုက်ပါမယ်ဖိုးတရဲ့မိမဖြစ်သူမှဆရာတော်ကိုငိုတန်နဲ့ပြောတယ်ဆရာတော်မတရားဓမ္မများကိုဟောကြားပေးပြီးအကြောင်းပြန်ကြွသွားတယ်ငရဲပြည့်မှပြန်လာတဲ့ဒေါ်တင်ဝိုင်းကြီးလဲလူရဲတရေများကိုလက်မှတ်နေလူတန်းနဲ့ရွာလဲမာဝါဖြစ်ချစ်တလို့ထူထားသောတရာကြီးကိုအခိုင်မာဖြစ်စေဖို့ကုန်ကြခန့်တိဆောက်ပေးတယ်။ခွတ်မွေဝတ်သက်ခြင်းကိုမလုပ်တော့ပဲအလှူတန်းများကိုသာလုပ်ပြီးရွာမှထွက်တဲ့ကုန်စည်များကိုမြို့ကိုပို့ဆောင်ပြီးတော့ကုန်သွဲတယ်။အကုသိုလ်ကံနဲ့သာကျိုးဆက်ပါသောဒေါ်တင်ဝိုင်းမှာဝတ်တာရောင်းသလိုစီပါမဖြစ်ပဲနဲ့ချုံပေါ်လာလို့စီပါရင်မှာရံရင်းလာတယ်အချိန်ကြာလာတော့တခြားဝတ်တိုင်မှာဝတ်သားများကိုယူဆောင်ပြီးရောင်းချလေတယ်ဒါပေမဲ့စီပါရင်မှာစင်မပြေဘူးလူတချို့ကထော်တင်ဝိုင်းဝတ်သားပြောင်းအောင်နေတာတော့ကောင်းပါတယ်ဝတ်တွေကိုကိုယ်တိုင်မွေးပြီးတော့မတက်ခိုင်ပါနဲ့အကုသိုလ်များတယ်အေးပါဟဲ့ငါနှောင်တရနေပါပြီနင်တို့လည်းကုသိုလ်ကောင်းမှုလုပ်ကြတိလာဆောက်ကြအဲ့လိုပြောပြီးတော့တနေ့မှတော်တင်ဝိုင်းငါကုသိုလ်တွေအများကြီးလုပ်ထားပြီငါလုပ်ထားတဲ့ကုသိုလ်နဲ့ဆိုငရဲမကြလောက်တော့ပါဘူးအရင်လိုပဲဝတ်တိုင်းပြန်လုပ်တာကောင်းပါတယ်ငရဲကိုမချောက်တော့တော်တင်ဝိုင်းမှာဒီလိုတွေးပြီးဝတ်မြောက်ကိုမွေးမြူပြီးတော့တက်ဖြတ်ခိုင်းပြန်တယ်ဒီလိုနဲ့စီပါရေးမှာတဟုန်ထိုးပြန်လဲကောင်းမွန်လာတယ်ဒီခါမှတော်တင်ဝိုင်းကကုသိုလ်ကောင်းမှုကိုပါတပါးတည်းရှင်းတွဲပြီးတော့လှုပ်ဆောင်တယ်။ဒါပေမဲ့လည်းကွေးတော်လက်မဆန့်ခင်ဆန့်တော်လက်မကွေးမီဆိုတဲ့စကားတိုင်းထော်တင်ဝိုင်းမှာအသက်60ခန့်ဝယ်ရှုပ်တရက်တည်ဆုံသွားခဲ့တယ်။ထော်တင်ဝိုင်းကိုတကြိုပြီးချိန်မှာရွာတွင်းမှ၎င်းရွာလယ်တရားမှ၎င်းထော်တင်ဝိုင်းရဲ့မျက်နှာဖြင့်လူတစ်ပိုင်းဝတ်တစ်ပိုင်းဖြစ်နေသောတရေ6တဲလို့ပြောဆိုကြတယ်။တချို့ကဝတ်များကိုတတ်ခိုင်းလို့ဝပိတကြီးဖြစ်နေပြီလို့ပြောကြတယ်။ဘလို့ပဲစွတ်စေကမှုအကုသိုလ်မှာလက်ငင်ကျူပေးတဲ့လျောက်ထော်တင်ဝိုင်းမှာအမှန်တကယ်ဝပိတဖြစ်နေပြီ။ထော်တင်ဝိုင်းကလည်းမကျွတ်မလွတ်ပဲဝပိတဘွားမှာမနေချင်လို့မိမိစွတ်ထားတဲ့ချွေထဲများကိုလှူဒန်းပြီးအမြပေးဝေးစေလို့လူများကိုကူညီတောင်းတယ်။ဘလို့ပဲကူညီတောင်းတောင်းတရေလွတ်တာအပြေးပြီးတော့တဖန်ဝပိတကြီးလို့အော်ပြီးပြေးကြလို့အခုညီမတောင်းမရဘူးဒါကြောင့်မို့တွတ်သမားလူတိုင်းကိုအကူညီလိုက်တောင်းတယ်လူတိုင်းကလည်းထွက်ပြေးကြတယ်ဒါနဲ့ပဲစိတ်ဆိုးစိတ်တို့ပြီး
လူများကိုရန်ချာ6လနေမိလီတော်တယ်ရှေခဲလဲထင်ပေါ်ကိုဒေါက်တင်ဝင်းချောင်းကိုပြောပြတယ်အဖြစ်ပြတော့အဲ့ဒါပဲငါတို့သူ့ကိုကူညီကြမယ်ကုသိုလ်နဲ့အကုသိုလ်စီချင်းထိုးရမယ်နေထားပဲဒါဆိုဆရာ तू ရောကောက်ကောက်မွန်းမွန်နဲ့လက်ခံပါမလားလက်မခံရင်ကောလက်မခံလဲသူလက်ခံအောင်ပြောဆိုကြမှာပေါ့ပညာသုံးပြီးတော့နှစ်ဆက်လို့မကြဘူးဒါကြောင့်မို့မြတ်တာထားရမယ်ဟုတ်ကဲ့ဆရာဒီလိုနဲ့16လာခဲ့တော့ချောင်းဦးရွာဝင်ဆရာကိုရောက်လာတယ်။နှွားရင်သွင်းချင်ဖြစ်လို့ကြွသားတချို့မှရေခဲတို့ကိုတရားမိတ်ဆွေတို့ကဘယ်ကိုသွားကြမလို့လဲခီးသွားရိတ်ထင်တယ်။ဟုတ်တယ်ဗျာကျုပ်တို့ကခီးသွားရိပါ။ဒီညာတရားပြင်ဆရာမှခဏတည်းမလို့မိတ်ဆွေတို့အနေနဲ့ခွင့်ပြုလို့ရလား။မဟုတ်ရင်လည်းရွာလူကြီးစီမှာရှားပါတယ်ဗျာ။ဒါအများသူကနားခုတ်ဖို့စောက်ထားတဲ့ဆရာပဲ။ခွင့်ပြုချက်မလိုပါဘူးတဲပါဒါပေမဲ့တခုတော့ရှိတယ်နော်မိတ်ဆွေတို့ဘာလဲမိတ်ဆွေမိတ်ဆွေကဘာပြောချင်လို့လဲဒီလိုပါကျတို့ရွက်မှာခေါပိတ်တကြီးတကောင်တောင်းချနေလို့လူတိုင်းကို6လန့်တက်တယ်မိတ်ဆွေတို့အနေနဲ့ရှားပါတယ်ကျတို့ကတရေသက်စေတွေပိတ်တတွေကိုမကြောက်ဘူးအခုလိုသတိပေးလို့ကျေးဇူးပါပဲကောင်းပြီလေဒါဆိုရင်လဲကျုပ်တို့ရွာထဲဝင်တော့မယ်မိတ်ဆွေတို့တော့မနဲ့ကြိုက်ရင်ဆက်ဆက်လာပို့ပေးမယ်ဒီလိုပြောပြီးထိုရွာသားလဲရွာထဲကိုဝင်သွားတယ်မောင်ရီကဲမှာထင်ပေါ်ရေငါတို့ခဏနေရင်အလုဆကြမယ်အခုလဲမှောင်စပြုံနေပြီကျော်ဒီမှာငါပြောသည်စားပြီးရင်နားမယ်ငါပြောသည်တလုံးကိုပေးတယ်ထင်ပေါ်လဲငါပြောသည်စားပြီးတော့ခဏနားတယ်အတန်ကြာနားပြီးတော့မောင်ရီကဲမှာအလုတ်စားကြမယ်ထင်ပေါ်ငါတို့အမိတ်နဲ့ခေါ်လို့ရတယ်ရွာတဲကိုလည်းဝင်မနေတော့ဘူးဒီကိုပဲခေါ်လိုက်မယ်ဟုတ်ကဲ့ဆရာကျွန်တော်နားလဲပါပြီမောင်ရီကဆရာပေါ်ကဆင်းပြီးတော့ရွာပေါက်လှဲတယ်ခင်ကဟွာလို့သက်စမကပွင့်ပြီးတော့ဖရာဆုစုအမိတ်ဝိဆာချစ်တောင်းဆရာပေါင်းတို့နဲ့နတ်မင်းကြီးပေါင်းတို့နဲ့ငါရီကရဲ့အမိတ်ရွာထဲမှာတောင်းချနေတဲ့ဝတ်ပိတ်တာငါရှိကိုအတားစင်မရှိရောက်စေဒီလိုအမိတ်ပြန်ပြီးခေါ်လိုက်တော့မြေကြီးများတဆတ်ဆတ်တုံပြီးဟောအော်တန်ကြီးမှနောက်ကမတက်ဆုညံလာတယ်။ရွာတွင်မှလူမျက်နှာနဲ့ဝက်ခဏကိုဖြစ်ချင်းနှချောင်းထောက်ပြီးဟောပိတ်တာမကြီးမှမောင်ရီကဲတို့ထံကိုရောက်လာတယ်။မောင်ရီကဲမှဒေါ်တင်ဝိုင်းတင်ကူးလို့ဘွားကိုရောက်နေတာတင်ရဲ့အကုသို့ကြောက်ပါဒါကြောင့်တင်ကိုဒီဘွားမှကျွတ်လို့အောင်ကျော်တော့ကူညီပေးမယ်တော်တင်ဝိုင်းတဖြစ်လဲဝပိတ္တမကြီးမမောင်ရီခဲတို့ကိုမြုံတင်ကဖြစ်ဆူညံစွာအဟိမောင်းထုတ်တယ်မောင်ရီခဲရမြတ်တာကိုသာရှေ့ရှုပြီဒီမှာကျုပ်တို့ကတင်ထင်တယ်လို့လူတန်းစားတဲ့ကမဟုတ်ပါတင့်တော်သားကိုချော့ပြီးတော့တင်လူရကိုပြောပါမောင်ရီခဲရဒီလိုပြောတော့လဲဝပိတ္တမကြီးမလက်မခံဘူးမောင်ရီခဲကိုဝှက်ရှိဖြစ်ကန်ထုတ်တယ်မောင်ရီခဲကလက်ဖြစ်ကန်လိုက်တော့ပိတ္တမကြီးချစ်တော်ကရှေ့မတူဘူးတင်ရကုသိုလ်ကြောင့်ငရဲမကြပဲဒီဘွားကိုရောက်နေတာကိုတင်ရသီလရှိသူကိုပြစ်မှာဖို့ကြံရနေရင်ငရဲကိုရောက်သွားရလိမ့်မယ်ဒီလိုပြောတော့ဝတ်ပိတ္တမကြီးမှာပို့ပြီးတော့တောသားထွက်တယ်အနောက်ဆုတ်ပြီးတကူလုံးကိုဝတ်အသွင်ပြောင်းပြီးတော့မောင်ရေခဲနဲ့ထင့်ပေါ်ကိုတက်ခိုက်ဖို့ရန်ပြင်တယ်မောင်ရေခဲလည်းမြတ်တန်နဲ့စုံမလို့မရမှန်းသိလို့လေခွက်အင်ဖြေဖန်ချုပ်ထားတယ်။ဟောပိတ်တကြီးလည်းရုံးလေချက်လေးဖြစ်ပြီးနောက်ဆုံးဝဲလူပုံစံတိုင်းဖြစ်သွားတယ်။တင်းစိတ်ကိုထိန်းထားပြီးကြုတ်ပြော်တာကိုနားထောင်ပါ။တင်းရဲ့ယတနာတွေကိုဖော်ထုတ်ရောင်းချပြီးတော့တင်းကိုအမျှပေးဝေးစေခြင်းနဲ့မဟုတ်ဘူးလား။ဟုတ်ပါတယ်ဆရာ။ကျမပိုင်ဆိုင်တဲ့ယတနာတွေကိုရောင်းချပေးပြီးအမျှပေးဝေးကြပါဒါဆိုရင်တင်ပစ္စည်းတွေကိုဘယ်မှမြှောက်တာလဲအိမ်ကောင်းရင်ကပိတ်နေပင်အောက်မှာပါကျမသားသမီးတွေကိုတဝက်ယူပြီးတဝက်ကိုလှူပေးပါလို့ပြောပေးပါအကုသို့လို့ဆိုရင်စိတ်နဲ့တောင်လဲမပြစ်မှာကြဖို့ပြောပေးပါကောင်းပြီတင်ကူးချိန်မှစပြီးတခြားသူတွေကိုမချောက်လှမ်းနဲ့အကူညီမတောင်းနဲ့သဘောပေါက်လားပေါက်ပါတယ်ဆရာဆရာကိုပြစ်မှာမီလို့
当爸妈的哭了背吧。下巴的叫我哭了背打吧，等我变难背，等你也哭等变了。这路表皮应该等没着，他等我应该变了的。那你们的妈妈也跟着听不着，他等我一起给小拉的。恩心路，比如恩心路，他开下巴哦。这路二路破的妈妈也跟着听过出来给呗。这个没水的话，把给三十六八来吧。这路吧，看伢子没没这么路的，我被打不阿管小你的，大家莫都走路前边的。他说因走路啊，没抓把路不要嘛嘞，故意把我弄几多耶。看伢没个，看伢子忙那忙的要顾，阿妈是个巴来巴的嘞，阿姑都路过没路家办来的，刚木姑都过被路家办嘞，刚人家被那边阿妈。东有他给的这些面糊都有被都要过了都要抓路上被扒的咱都要过了看见都没那么个东西扒的没有人抓住几把。破阵了别看我们地的都也是个个熊牙不露露没熊牙不露露皮皮扒没别有被那边阿哥抓住几的。得让我看都被钱吗去年生的这些面糊都要了。破阵了一切苦现在记着厕所路里面去着杀猪要过大抢他给的。高木孤独的心皮马高木孤强高木孤强地拉过路昂他。出杀枪东江大西大他的破电路马那么累必须欧杀猪过路单边没看见过阿面被围逼着到达那帮孤魂大家的。破电外马阿孤独可能孤独感心转的路你想要看都得给婆婆变来多里多的。那是别开家的没睡眠阿龙哥都接受的妈的事。毛爷爷呢我被打死的是让你看到的妈呗比送多给比比巴的。是来的是被没是让这里的过来没睡眠。再来扫描阿贝家把欧陆表演的白露色来扒的是。